ကတော့တချင်းကိုကြိုက်တယ်ဆိုတော့အစိုးရဖြစ်ပြီးစတားဖြစ်ခြင်းနဲ့အိမ်မက်ရှိပါတယ်။ဒါပေမဲ့လည်းစတားဆိုတာကမြည်သူမဆိုဖြစ်နိုင်တဲ့အရာမဟုတ်ပါဘူး။အဲ့ဒါထက်ဝေါ်စတားဖြစ်ဖို့ဆိုတာကတော့ကိုယ်တိုင်နဲ့ဖြစ်ခြင်းနဲ့ဆန္ဒရှိတယ်ဆိုရင်တော့လွယ်လွယ်နဲ့ဖြစ်တဲ့အရာမဟုတ်ပါဘူး။အဲ့ဒါကြောင့် Namin Entertainment ကတော့ Samsung Galaxy ရဲ့အဓိကကြောထောက်နောက်ခံယူပြီးတော့ Connect to the Better Future Oridu ရဲ့အကူအညီကိုယူပြီးတော့မြန်မာနိုင်ငံတစ်နိုင်ငံလုံး15မြို့ကိုတိုက်ရိုက်သွားရောက်က World Star တယောက်ဖြစ်နိုင်တဲ့အရေးသွေးရှိသူကိုရှာဖွေခဲ့ပါတယ်။ A-Team ကတော့မြန်မာနိုင်ငံတောင်ဘက်အကြဆုံးကုန်းသွယ်ရေချောင်းမြို့တော်ဖြစ်တဲ့တနင်္သာရီတိုင်းဒေသကြီးကစတင်ပြီးမွန်လူမျိုးတွေရဲ့ဂုံကြက်တီဆောင်တဲ့မွန်ပြည်နယ်ပကြီကားတပွဲလှပတဲ့ကရင်ပြည်နယ်ဖန်အံကိုဖြတ်ပြီးတောင်ပတ်လေဝိုင်းပြီးပတောင်လူမျိုးနဲ့နာမည်ကြီးလာတဲ့ကယားပြည်နယ် Glacy Star Fighting ပြီးတော့ဒင်းလေရေမျက်နှာပြင်အမြင့် 1400m အမြင့်မှာရှိတဲ့အေးချမ်းတာယာပြီးလှပတဲ့ရှမ်းပြည်နယ်မန္တလေးကနေအသွားပြန် 1104km သာကွာဝေးတဲ့မြန်မာနိုင်ငံမြောက်ဘက်အကြဆုံးကချင်ပြည်နယ်ထိသွားရောက်ခဲ့ပါတယ်B team ကတော့ A team နဲ့ဆက်ကျင်ပဲဖြစ်တဲ့နေရာတွေကိုတွားရောက်ပြီးပင်လယ်ကမ်းရိုးတန်းနဲ့ထိစပ်နေတဲ့သမိုင်းဝင်ရခိုင်ပြည်နယ်ကနေစတင်ပြီးတော့စန်စပါပသိမ်ထီးတို့နဲ့နာမည်ကြီးလာတဲ့ AR တိုင်းဒေသကြီးပသိမ်မြို့ပဲခူးတိုင်းဒေသကြီးရဲ့အနောက်မြောက်ဘက်ပိုင်းမှာရှိတဲ့အေဂျန်တီငိမ့်နဲ့ဂီမြို့မြန်မာနိုင်ငံရဲ့အပူဆုံးနေရာဖြစ်တဲ့မကွေးမြို့ပြီးတော့အမြင့်ဆုံးဖျားတီရှိပြီးမုံရွာမြို့ရှိတဲ့စကိုင်းတိုင်းဒေသကြီးလူသူအရောက်ပေါက်နည်းလာတဲ့ချင်းပြည်နယ်ရဲ့မြို့တော်ဟာခမြို့အထိတွားရောက်ခဲ့ပါတယ်။ပြီးတော့ A team နဲ့ B team ကတော့မန္တလေးမှာပြန်လည်တွေ့ဆုံပြီးလူဦးရေ 2500 ခန့်လာရောက်ရှင်တိုင်တဲ့မန္တလေး audition ကိုကျင်းပခဲ့ပါတယ်။မြန်မာနိုင်ငံရဲ့အုပ်ချုပ်ရေးမြို့တော်နေပြည်တော်မှာကျင်းပပြီးတော့မြန်မာနိုင်ငံရဲ့လူဦးရေအများဆုံးစုဝေးနေထိုင်တဲ့ရန်ကုန်အထိ Galaxy Star ကတော့မြန်မာနိုင်ငံရဲ့ပထမဦးဆုံးအကြိမ်ဖြစ်ပြည်နယ်နဲ့တိုင်း15ခုကိုကိုးစားပြုတဲ့မြို့အလုံးကိုကိုယ်တိုင်တွားရောက်ကပနာမအတန်စစ်ရွေးချယ်ပွဲကိုခက်ခက်ခဲခဲအောင်မြင်စွာကျင်းပနိုင်ခဲ့ပါတယ်။ Are you fighting? ဘောဘေးဒုဇန်နန်မြန်မာရဲ့ Star Galaxy Star 도전자 여러분. Galaxy Star 도전하는 여러분. Galaxy Star 도전자 여러분. Galaxy Star 도전자 여러분. 여러분의 꿈을 NCT 주민 응원할게요. 꿈을 위해 파이팅. 바신 I heard that there's a special reason that you came here today. Oh, for sure I have. I've come to tell about Myanmar's very first Galaxy Star 2017 audition show. Why is Galaxy Star different from other audition programs? Well, it's already in the name to be the star of the galaxy. Oh. And we are collaborating with SBS. So, it's very much different, right?တလအတွင်းတချင်းနဲ့အက training များကိုတင် जा ပို့ချပေးသွားမယ် Galaxy Star စူဂျင်းငွေ 7,000 နဲ့ကိုရီးယား K-pop producer က series ထုတ်ပေးပြီးတော့ Galaxy Star နဲ့ပူးပေါင်းထားတဲ့ကိုရီးယားရုပ်သံ SBS ကအာရှတိုက်မှာတိုက်ရိုက်ထုတ်လွှင့်မှာဖြစ်ပြီးတော့ show နဲ့စင်မြင့်ပေါ်မှာတဆင့်ပထမဦးဆုံး World Star စင်မြင့်ထက်မှာပွဲထုတ်မှာဖြစ်ပါတယ် Galaxy Star Fighting Galaxy Star Fighting Galaxy Star Fighting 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 Galaxy Star ကတော့ fusion နဲ့ origin မဟုတ်ပါဘူး။ Galaxy Star ဟာတကယ်တော့ dream maker ဖြစ်ပါတယ်။မြန်မာနိုင်ငံတဝန်းကနေရွေးချယ်ခဲ့တဲ့အဖွဲ့186ဖွဲ့တွေကမှ28ဖွဲ့ကတော့ရန်ကုန်မှာစုဝေးပြီး Better Survivor ရှင်ပြိုင်ရမယ် Galaxy Star Premier Challenge ရဲ့ပထမဦးဆုံးရက်နားထောင်တဲ့သူရဲ့ရင်ထဲကိုဘယ်လောက်ရောက်အောင်ပြီးဆိုနိုင်မလဲ။နိုင်လောက်ကြတဲ့သူတွေရဲ့စိတ်နှလုံးကိုပါဘလို့တိမ့်ကျုံပြီးတော့ယူသွားနိုင်တဲ့သူမျိုးကိုပို့ပြီးတော့မျှော်လင့်နေမြန်မာနိုင်ငံရဲ့ပထမဆုံး idol group ဖြစ်ဖို့အိမ်မက်မက်နေတဲ့ Caris အဖွဲ့နဲ့ Galaxy Star ကနေရှုံးနေသွားခဲ့ရင်မိမိရဲ့နောက်ဆုံးဆုံးဖြတ်ချက်ဖြစ်တဲ့အဆိုရောဆိုတဲ့အိမ်မက်ကိုမိပြလိုက်ရတော့မယ်ဆိုတဲ့ No Sense at all အကဲဖြစ်တိုင်းလူကြီးလေးယောက်ကဘယ်သူကိုရွေးချယ်မှာလဲ
တော် Galaxy Star 2017 Premier Challenge မှာကျွန်တော်တို့ဒါရှုံးထွက်အဆင့်ပုံစံမျိုးဖြစ်နေတာဖြစ်ပါတယ်။ကဲ Draft Singer လား Challenge Singer လားဆိုတာကတော့ကဲ5 4 3 2 1 Galaxy Star မဆုံးသင်ပါမဲပေးလိုက်တာကတော့ Challenge Singer ကိုဂရီဟန်ရွေးချယ်လိုက်တာကတော့Draft singer ဖြစ်ပါတယ် Go Graham Matthew Challenge singer Jay Challenge singer Congratulations ပါခင်ဗျာ Okay ညီမလေး invitation card လေးလက်ခံပေးပါဦးခင်ဗျာအားလုံးပဲလက်ကိုယ်တိုင်နဲ့ကုန်ပြပေးပါဦးခင်ဗျာ Congratulations ပါခင်ဗျာအခုရဟုတ်ပြီပါတယ်ခင်ဗျာ။ကဲ။ World Star တယောက်ဖြစ်ပါစေဆုတောင်းပေးပါတယ်ခင်ဗျာနော်။ကဲပရိသတ်များခင်ဗျာ။ဒါတော့ကျွန်တော်တို့ရဲ့ Galaxy Star ရဲ့ထူးခြားမှုပဲဖြစ်ပါတယ်။ကဲ။ပရိသတ်ကြီးယုံပြီမလား။ Galaxy Star World Star တယောက်ဖြစ်နိုင်နေဆိုတာ။မပါလာနိုင်တဲ့တည်းဟိုနည်းနည်းတော့စိတ်တော့မကောင်းဖြစ်တယ်ပေါ့နော်။ဒါပေမဲ့ဟိုတစ်ဖက်ကအရှင်မြန်နဲ့အမကလည်းဟိုအတံပါဝါကြည်လေသူကဟိုအတံပါဝါကလည်းအရင်ကောင်းတယ်ပေါ့နော်ညီမတို့ထပ်ဆိုင်တော့အဲ့ဒါကြောင့်မလို့တော့ဟိုတိတ်ပြီးတော့လည်းဟိုစိတ်မကောင်းတော့ဖြစ်ပါဘူးညီမတို့ထပ်ပို့ပြီးတော့ဟိုဟိုပို့ပြီးတော့ဟိုပြောမလဲကောင်းတယ်ပေါ့အမလည်းရတတ်တယ်ဝမ်းသာပါတယ်ရှင်မြား Trader Safe မှာပါသည်ဖြစ်စေမပါသည်ဖြစ်စေပေါ့နော်ညီမတို့အာရလက်ကိုတော့ညီမတို့ခံယူဖို့အဆင်သင့်ပါမယ်လို့ဟုတ်ကဲ့ Okay ပြကဲပြိုင်ပွဲဝင်နေအားလုံးဘသူတွေကြံသေးတယ်လိတ်လေးပြပြပေါ့ကြံသေးတဲ့သူတွေokay ဒီနေရာဘယ်သူများထပ်ပြီးတော့ကျွန်တော်တို့အံအားသင့်အောင်လှုပ်ပြအောင်မလဲဆိုတာလည်းစောင့်ကြိုနေပါတယ်နော်ဟုတ်ပြီကဲပထမဆုံးတည်ဆိုရမယ့် draft singer ကိုမဖြူရွေးချက်ပြပါဦးခင်ဗျာမွန်ပြည်နယ်ကိုစားပြုတဲ့နံပါတ်73နေလွင်ဆိုးဖြစ်ပါတယ်ကျွန်တော်နံပါတ်နေလွင်ဆိုးလို့ခေါ်ပါတယ်ကျွန်တော်မွန်ပြည်နယ်မော်လမြိုင်မြို့ကလည်းပြိုင်တာပါအောင်းလိုက်ရပါတယ်ဟုတ်ဆောက်လိုက်ရပါတယ်ဟာကြိုက်တယ်အများကြီးတင်ပါတယ်မဖြူကျွန်တော်ကိုနိုင်ပြီတော့ညီလေးကနိုင်ပြသူတော့ဆောက်လိုက်ရညီလေးနာမည်နိုင်တာညီလေးကနိုင်ပါမဟုတ်ညီလေးကလည်းမွန်ပြည်နယ်ပနာမပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့တဲ့နေလွင်ဆိုးသူကအော်ဒီရှင်မပြိုင်ခင်မှာခေါင်းကိုထိခိုက်မိထားပါတယ်ပြင်းဆုံးတော့ဖိနှမ်းမိပဲပြင်းဆောင်ဝင်ဒီရတော့ပြောင်းဆောင်ဝင်တွေ့ရင်တော့မယ်ဒါနဲ့သူကဘလို့ကြောင့်များခေါင်းကိုထိခိုက်မိထားပါလိမ့်ဟာမော်တော်ဆိုင်ကနေခေါင်းအတန်ကဆက်နေနေရပုံနဲ့နော်ဟာဂလက်စီစတာအော်ဒီရှင်ကိုဝင်ပြိုင်မှုဆိုင်ကယ်မောင်းပြီးအလို့တကြီးလာရကနေမတော်တဆဖြစ်သွားခဲ့ရတာပဲကိုကြီးငါကတော့မင်းပြောတဲ့အတိုင်းပါနော်အင်းတကယ်ချင်းမင်းဖြစ်နိုင်ရဆိုတော့ငါကတော့ဆက်ပြီးတော့ဖြစ်နိုင်တဲ့လမ်းကြောင်းမှာတော့ရောက်နေပြီပေါ့နော်ငါဆက်ပြီးတော့ကြိုးစားမယ်မင်းရန်ကောင်ပတ်မှုပေးပါနော်မင်းဖြစ်စေချင်တဲ့အောင်မြင်တဲ့ဆိုတော့ဒီတဲ့ခါကြာလို့ရှိရင်တို့တို့တွေ့ရချင်းစွေးတွေ့ပြီးတော့ထုတ်လာပါဟုတ်တော့ဘုံမီရဲ့ fighting Glassy Star fightingLagemlo e shitwa kebaro di mienda le go nga ngeho mere ma chita kere mo wa mo nin thivo a chin chin ga ni mo chu sa le min ga na khong le pai ga pi twa ke di lu go ta ha ma chan na mu hey lu mai chi di yau mo ni ma chita laUn dabi me min ti yau twa su nga yong da nge lo ba na yan chi ke da ba da jin ko chain ma raw mi chao twe nu da na say ta le rue min ti yau twa nga pe do le te ya rue mya chi ya chain ma raw mi ta sha ma go nga twe bi swe you might yau mo ma chin nai bu de
ငါသဲနူတော့မင်းမသိပဲကွယ်နင်သိရစတဲ့ဒီမြိုင်တမရဲညီလေးဒီတခြင်းကိုကျင့်တဲ့နေရာလေးတွေသိကျင်တယ်ညီလေးကျွန်တော်ကောင်းမလေးရတကယ်လူမိုက်ပေါ်တဲ့နေရာမှာနေတာကျွန်တော်ကောင်းရိုက်လဲခွဲခန့်ရဘူးဗျာအဲကြောင့်လို့တိုက်ဆိုင်လို့ကျွန်တော်ခံစားကြတယ်ဗျာဩဟုတ်ပြီအချစ်ချစ်ဆွမ်းဆွမ်းအားနဲ့ဩအချစ်ဆွမ်းအားကိုရချင်ဩဩပါဗျာအချစ်သူရဲ့ကောင်းပေါ့တချင်းနေရှိသေးလားမသိဘူးဟုတ်ပြီဗျာကဲအဲ့တော့ဒီမှာ challenge ကရွေးပါမယ်အဲ့တော့ဘသူကြံသေးတော့ကြံသေးတယ်နော်ကြံသေးတယ်နော်ဟုတ်ပြီနော် okay challenge ကရွေးပါမယ် ready 1 2 3ပြောခွင့်ရဘုသူ့ရွေးမလဲယောက်ျားလေးကျွန်တော်ရဲ့ခံပေါ့ကျွန်တော်အခုအင်းနဲ့ကျွန်တော်နဲ့လူလဲမြေးနေပါဦးအဲကျွန်တော်ပါသွားတယ်သူပြုတ်ပါလေသူပြုတ်လဲကျွန်တော်ပါပါပဲလေအဲကြောင့်ပေါ့ဒီမှာနိုင်ငံကိုချစ်တယ်ဖာမျိုးချစ်တယ်စလုံးကဟိုကိုပိုင်နိုင်တဲ့တချင်းလေးတွေကိုကိုဆူနေကြပုံစံနဲ့တော့အကောင်းဆုံးသိဆိုသွားတယ်အဲတခုပဲနှစ်ယောက်စလုံးမှာတူညီတဲ့အချက်ကအဲရိုးရိုးသားသားပုံမှန်ရှင်းရှင်းရှိသလိုပဲနောက်တစ်ချက်ကကြတော့ဖြည်းဖြည်းအတွက်ပေါ့နော်ကိုပိုင်အမြင်ရဆိုလို့ရှိရင်အဲနေလွင်ဆိုးကကိုဝေလာတချင်းကိုဆိုတဲ့အခါမှာကိုဝေလာပုံစံပဲပေါက်နေတယ် influence အများများတယ်လို့စိတ်ထဲမှာခံစားရတယ်နော်နောက်တစ်ခုကကြတော့ကိုအေးကိုကိုဦးကလည်းကိုငယ်တချင်းုံဆိုတဲ့အခါမှာကိုငယ်ရဲ့ influence အရန်များနေသေးတာကိုပြပြခံစားရတယ်အဲ့တော့ဟိုနှစ်ယောက်စလုံးကတော့ now step စီစနေရောက်မယ်ဆိုလို့ရှိရင်ကိုရဲ့ကိုပိုင်ဟန်ကိုပိုင် style လေးတွေထုတ်သုံးလို့ရမယ်တချင်းမျိုးလေးတွေကိုတခြားရွေးချယ်ကျင့်ပြီးတော့မှမဆက်သွားစေချင်ပါတယ်နေလွင်ဆိုးပေါ့နော်မော်လမြိုင်သားလားဟာလားဟုတ်ကဲ့အပွင့်ပွင့်လင်းလင်းပဲဟာလားဘွင်းဘွင်းရှင်းရှင်းပဲဟုတ်နော်ဒီလေတချင်းဆိုတာခက်ခဲမရှိလောက်ဘူးခါတိုင်းလဲဒီလောက်ဆိုနိုင်တယ်မလားဟုတ်ကိုကြည့်ရတာတော့អော်တဲ့ហារីបាយလဲទោះអត់ទូរអសិនပြေနေပါတယ်ဒါမဲ့တချင်းဆိုတဲ့နေရာမှာแน่ๆလေးတော့ခံစားတက်ဝင်မှုလေးထည့်စီခြင်း ਨੇ ပေါ့ပေါ့ဘာဘာရှိတယ်เนาะပေါ့ဘာဘာရှိတယ်တင်ဆက်တဲ့ပုံမျိုးပေါ်လွင်ပါတယ်အခုသဘောချပါတယ်ကျေးဇူးများကြီးပါတယ်ပုံစံလဲတကယ် rock အဆူတော်ပုံပေါက်ပါတယ်ဒါမကြီးလေးမှာကျတော့အခုဘာတွေ့လဲဆိုတော့အဲတိုင်မင်လေးနည်းနည်းထိတာရှိတယ်ပြီးတော့တိုင်မင်လေးတွေနည်းနည်းလေးညီလေးနောက်ကျပြီးတော့ဆိုနေရမျိုးရှိတယ်ကြိုက်တယ်ဆိုတာအဲ husky voice ပေါ့နော်အဲလိုရှာတာတာလေးပါနေအတန်ထူးခြားမှုလေးရှိတယ်တချင်များများလေးချင်မှာနော် scale လေးတွေများများလေးချင်မှာပင်ကိုတန်ကတော့နှစ်ယောက်လုံးကောင်းပါတယ် good luck ပါညီလေးအဲ့တော့တကယ်ကိုကဘာကျော်တဲ့အမှုပညာရှင်တွေဖြစ်ဖို့အတွက်နော်ဒါတက်လန်းနိုင်မဲ့လမ်းလေးပါအဲ့အတွက်တကယ်ကိုအရေးချင်းရှိဖို့လိုတယ်ဆိုတော့ကျွန်တော်တို့ရဲ့ဒိုင်းကြီးတွေကနေအသေးစိတ်ကိုအကဲထက်မှဖြစ်ပါတယ်နော်ဟုတ်ပြီပါကဲအားလုံးပဲကျွန်တော်အဆုံးဖြတ်လေးလုပ်ပါတော့မယ် draft single ala challenge single ala ဆိုတာကတော့5 4 3 2 1 Galaxy Star တရားရင်းများကြည့်ရချိန်မှာတော့မေတ္တာရှာမှာကိုငါတွေးပြီးဆွေးကိုခန္ဓာတွေးမှာကိုဆုံးအောင်
do do make drag singala challenge singala ဆိုတာကတော့5 4 3 2 1 galaxy star okay my song tenga challenge singa hobby ba gobusu ga do drag singa galaxy star 2017 go world number 1 mobile brand samsung galaxy ne connect to the better future already do ma kunyi pambo pe da ba de Samsung Galaxy S8 နဲ့ S8 Plus ကိုချိုတင်မာယူဖို့3732998888ကိုအခုပဲခေါ်ဆိုပြီး April 3ရက်နေ့ကနေ30ရက်နေ့အတွင်းချိုတင်မာယူလိုက်ရအောင်ဒီနေ့တော့ Ori 2ရဲ့ကိုယ်ရဲ့အကြောင်းကိုရိုးလေးလက်တွေ့ပြသွားပါမယ်ဟိုးညာလို့ဆိုတာဒီလိုမျိုးလားတွေ့လားမင်းလေးတွေတို့ပြောင်းပြနေတယ်နိုင်ငံလုံးလူရင်းနဲ့ချစ်ဆက်နိုင်မှု Ori 2ကအမြန်ဆုံးအင်တာနက်နဲ့အကျယ်ပြန့်ဆုံးကွန်ရက်ကိုဖျက်ချထားပါတယ်။တွေ့လား။တနိုင်ငံလုံးမယ်နော်။ဟာ။အခုပဲချိန်ဆက်လိုက်ပါ။ Samsung Galaxy S8 နဲ့ S8 Plus ကိုချိုတင်မာယူဖို့3732998888ကိုအခုပဲခေါ်ဆိုပြီး April 3ရက်နေ့ကနေ30ရက်နေ့အတွင်းချိုတင်မာယူလိုက်ရအောင်။drop singala challenge singala ဆိုတာကတော့5 4 3 2 1 galaxy star okay my song thing challenge singa hobby ba gobusu ga do drop singa mr jamie challenge singer Matthew Draft Singer ဖြစ်ပါတယ်တရားစရာလေးပါအဲ့တော့ဒီကပြိုင်ပွဲဝင်2ယောက်ခင်ဗျာနှမဲနှမဲဆိုရင်တော့ဒိုင်လူကြီးတွေက World Star ဖြစ်ဖို့အတွက်တက်လန်းနိုင်မယ်ဒိုင်လူကြီးတွေကိုဆွဲဆောင်မှုအားနေတယ်လို့သတ်မှတ်ပါတယ်အဲ့ဒီအတွက်ဒါပေမဲ့အဲ့တော့အားလုံးကဒီမှာချိနေတဲ့ပြိုင်ပွဲဝင်အားလုံးခင်ဗျာအခုလိုမျိုးကျွန်တော် Home Road ကိုပြန်သွားတယ် Dream Road ကိုတက်လန်းမှုအခွင့်အရေးမရခဲ့ဘူးဆိုပေမဲ့လည်း Directors Safe ရှိပါသေးတယ်အဲ့ဒါကဘာလဲဆိုတော့အခုလိုမျိုး Home Road ကိုပြန်သွားတဲ့သူအားလုံးကိုအဲ့ဒီတဲကမှထပ်ပြီးတော့ရွေးมาဖြစ်ပါတယ်အဲ့တော့ဒီ Home Road ကိုပြန်သွားတိုင်းလုံးဝကြာရှုံးသွားတာမျိုးမဟုတ်ပါဘူးအခွင့်အရေးရှိသေးတယ်ဆိုတာလေးကိုမမေ့ပါနဲ့ခင်ဗျာเนาะအခွင့်အရေးရှိသေးတယ်အဲ့တော့ရအောင်စူးစမ်းပါဟုတ်ပြီနော်နောက်တစ်ခါကြာရင်ရှိသမျှအစွမ်းကုန်ထပ်ပြီးစူးစမ်းပေးပါဟုတ်ပြီနော်အားလုံးပဲကံကောင်းကြပါစေโอเคပထမဆုံးစတင်ပြီးတော့တီဆိုရမယ်เนาะပြိုင်ပွဲဝင်ကိုတော့ဒီမှာကျွန်တော်ရဲ့ map view ကနေရွေးချက်ပေးมาဖြစ်ပါတယ် map view လေးစားစွာဖြင့်ကျွန်တော်တို့ရွေးချက်ပေးပါလို့တောင်းဆိုကြပါတယ်โอเคမန္တလေးကိုစားပြုလာပြီးရှင်ပြိုင်နဲ့နံပါတ်58လူပရင်ဟုတ်လားဖြူဖြူခေါ်တာမှန်ပါတယ်เนาะ drop singer စင်မော်ကြော့ပါမြန်မာနိုင်ငံရဲ့အခြားသော audition program တစ်ခုမှာဝင်ရောက်ရှိပြိုင်ခဲ့ဘူးတဲ့ဆိုတော့မန္တလေးသူလေး blue print ကိုရန်တက်ကတော့မရပါဘူးရှင်လန်တဝက်မှာကြာရှုံးခဲ့ပြီးမဲ့လဲ galaxy star ကနေတဆင့်သူမကတော့အဆိုတော်ဆိုတဲ့အိမ်မက်ကိုအကောင့်ထည့်ဖို့အတွက်စိန်ခေါ်နေပါပြီနောက်ပြန်ဝဲရီမှာလဲဆက်ပြိုင်မှာပါရှင်အေကန်နာသူမကရောဒီတစ်ခေါက်ရှင်ပြိုင်မှုမှာအောင်မြင်နိုင်ပါမလားto
လာလာလာဒီနောက်လာပြောကြည့်လို့ရတယ်ညာလေးကို challenge လုပ်မဲ့သူကိုရွေးမယ်နော်ဟုတ်ပြီနော်ကဲအဲဆိုရင်တော့ challenge singer ရွေးချယ်ပါမယ် ready 1 2 3 ready 1 2 3အဲမင်္ဂလာ2ယောက်ယောက်ျားလေး1ယောက်ပါညီမလေးတယောက်ထက်ပိုတာဖြစ်တဲ့အတွက်ညီမလေးရွေးချယ်ပေးပါအမ baby အမ baby တဲ့ဟုတ်ပြီဗျာကြားပြင်းနေရလာတာပါကဲ challenge singer ဖြစ်သွားပါပြီခင်ဗျာအရှင်ပြန်ခဲ့လဲဆိုရှင်ကိုကဒါတခါမှတော့ဝင်ရောမပြိုင်ဘူးလေနော်တန်ရှင်တခြားမြို့မှာကိုကလည်းမသွားနိုင်ဘူးအဲ့လိုလေဖြစ်တဲ့ဟာကအခုလောက်ကမြို့မှာကိုကဒီ Samsung Galaxy Star နဲ့လည်းတော့ဝင်ပြိုင်မယ်ညီမသိရင်အချိန်မှာညီမအရင်တော့ပြုံးမိတယ်ညီမအရင်တော့ဝမ်းသာမိပါရဲ့လို့ပြောလို့ဆိုတော့ကိုရဲ့အိမ်မက် account ထဲပို့ပြီးလို့လေကိုထင်မဲ့လို့ရနိုင်တယ်အဲ့လိုဖြစ်နေ။အားလုံးကိုလည်းအရင်ဝမ်းသာမိပါရဲ့လို့အားလုံးအသက်နိုင်ဆုံးကိုပြုစားသွားပါမယ်ဒါဆိုရင်အကဲဒါဆိုရင်အကဲထက်ပြီးမယ်ဒိုင်းဒီကြီးမင်းတွေကလည်းကျွန်တော်တို့ကိုเนาะစကားလေးနည်းနည်းလေးကွန်မန်လေးပေးပါမယ်နားထောင်ပြီးပါအောင်ခင်ဗျာလူဖရင်ကလည်းအဲ့ဒီ set fire to the rain နဲ့ Adele ရဲ့တကယ့်နာမည်ကြီးတခြင်းခက်လဲခက်တယ်ဒါပေမဲ့မြားသွားဖြင့် Adele influence ကိုရှိတတ်ကြတာများတယ်လေเนาะဒါပေမဲ့ညီမလေးကကို့အတန်လေးနဲ့ကိုအရန်အောင်ချစ်စရာကောင်းပတ်မိုင်းနိုင်နိုင်ကို့မှုလေးနဲ့ကိုဆူသွားတယ်ကို့ပိုင်ဟန်လေးနဲ့အဲ့ဒါတိတ်တဘောကြပါတယ်နောက်ညီမလေး main clay chip ဆိုရဲ baby အတန်လေးကလည်းချိုးတယ် force လည်းကောင်းတယ်ကောင်းဆုံးတော့ဆိုသွားတယ်ဒါပေမဲ့ညီမလေးအတွေ့အကြုံတော့နည်းနည်းနည်းသေးတယ်လို့ထင်တယ်တချို့နေရာလေးတွေမှာတိတ်မပိုင်သေးတယ်လို့မျိုးအတိတ်မဆူရဲတယ်လို့မျိုး piano ရဲ့ key note သွားတဲ့ဟာကိုစောင့်ပြီးတော့မှဝင်တယ်လို့မျိုးလေးတွေမျိုးတို့ဒါမျိုးသတိထားမိတယ်တိတ်မပိုင်နိုင်တာမျိုးလို့ပေါ့နော်ဒါပေမဲ့ဒါကလည်း practice လုပ်သွားလို့ရှင်တော့ရသွားနိုင်ပါတယ်
လူဖရင်ကဘာလိုမျိုးလဲကချင်ကချင်နော်အဲသမီးရဲ့ထူးခြားချက်ကိုဒီမှာတွေ့မိတာတော့ဟိုဗိုကယ်ပါဝါတော်တော်လေးကောင်းတယ်မိုက်ကိုတော်တော်ဝေးဝေးဆိုတာမှသမီးရဲ့ပါဝါအင်းနဲ့အားနဲ့ဆိုတဲ့ပုံလုံးဝမပေါက်ဒါမှသမီးထွက်တဲ့အတန်ပါဝါတော်တော်လေးကောင်းတယ်အဲ့ဒါသမီးရဲ့အားသာချက်လို့ထင်ပါတယ်အဲ့ဒါလေးကိုဆက်ပြီးတော့အများရန်ထိန်းထားပါဗိုကယ်ကွန်ထရိုးကောင်းတယ်ပေါ့နော်သမီးကဘေဘီနော်သမီးကလွိုက်ကွာလားသမီးကျတော့တမျိုးကောင်းတယ်သမီးမှလည်းပင်ကိုတန်ကအရန်ဆွဲဆောင်မှုရှိတယ်ပြောရရင်မိန်းကလေးအရန်ဆန်တဲ့အတန်ပေါ့နော်ဒါမဲ့တခြင်းပေါ်မှာနိုင်စားပြီးတော့ပိုင်ပိုင်နိုင်နိုင်ကစားပြီးဆူသွားတာမျိုးတော့မတွေ့ဘူးကြီးကြီးမားမားအမာရွေးလည်းမရှိပါဘူးဆက်သမီးတခြင်းများလေးဆက်ဆူပါအောင်သမီးရဲ့ပင်ကိုယ်တန်လည်းရန်ကောင်းပါတယ်เนาะနှစ်ယောက်လုံး good luck โอเคခင်ဗျာနိုင်ကြီးမင်းများကျေးဇူးတင်ပါတယ်ခင်ဗျာโอเคအဲ့တော့ညီမလေးနှစ်ယောက်အစင်းသင်းလောက်ထားပါဘာလို့လဲဆိုတော့ရင်ခုန်စရာကောင်းတဲ့အဆုံးဖြတ်အကဲဖြတ်ပေးမှာเนาะဟုတ်ပြီโอเค ready 1 2 3 galaxy star lady bird Ready? 1, 2, 3, Galaxy Star! Okay, Mr. Jamie. Drive singer, cello singer. Drive singer, gani, nayashi dobi. Congratulations. Bobby, yeah, okay, error.ကောင်းပြီပါအောင်โอเคပြန်ကဲပြိတ္တများခင်ဗျာနောက်ဆုံးရှင်ပြိုင်မှုတွေနှစ်ယောက်ပဲကြံပါတော့တယ်ဟုတ်ပြီနော်ကဲအဲ့နှစ်ယောက်ကဘယ်သူတွေပါလဲမတ်တလီရက်ပြီပါဟုတ်ပြီဩဟုတ်ပြီကဲအဲ့တော့ပြန်ပွဲလေးလုပ်ပြီးတော့အရင်ဆုံးဆိုမဲ့ draft sing ကလုပ်မလားဒါမဟုတ်ဘယ်သူအရင်ပေးဆိုမလဲအကူဆိုလိုက်တယ်ဟုတ်ပြီဒီလေးတော့ဒါသဘောတူလားအရင်ဆိုမှာနော်ဟုတ်ပြီဗျာကဲကိုရိုင်းသဘောတူလိုက်ပါပြီ draft sing ကဖြစ်ပါတယ်ခင်ဗျာအစီအမှုကလက်ရှိသူနေနေရဲ့နေရာကတော့ကရင်ပြည်နယ်ဖအံမြို့ဖြစ်ပေမဲ့မိသားစုတွေကတော့ကာစီဘီ3နိုင်ကြီးလောက်ဆက်သွားရတဲ့ထိုင်းနိုင်ငံနယ်စပ်အနီးမှာနေထိုင်ကြပါတယ်။အကြခြင်းဝေးကွာအောင်မိလာလူလာမပြောတတ်ပေမဲ့မိသားစုဝင်တွေနဲ့ပြန်လည်တွေ့ဆုံမှုကဘာကြောင့်လဲမသိစိတ်နေတယ်လို့တွေ့ရပါတယ်။တော်တော်များလည်းမိသားစုနဲ့ဖွင့်နေကြတာပါ။အကြကြီးပဲ။ကြာရင်တော့ဒီနေ့ပြောလဲပြောတယ်ဟုတ်လားပြောလဲပြောတယ်ပြီးတော့အာတိတ်ကမရဲဘူးဘဝမှာတန်ဖိုးအထရဆုံးလို့ဆွဲမှတ်ထားတဲ့မိသားစုတွေနဲ့နောက်ထပ်ခွဲခွာပြီးဖအံကိုပြန်သွားတဲ့စောအဲဆေးမှုရဲ့ခြေလှမ်းတွေကတော့လေးလံနေပုံရပါတယ်အကောင်းဆုံးကြိုးစားတာပါဘောနော်အကောင်းဆုံးလဲလောက်ဆောင်နိုင်မှုလဲကိုယ့်ကိုယုံကြည်ထားတယ်ပြီးတော့ဆိုတော့တခြင်းကကျွန်တော်ဆိုမဲ့တခြင်းကကျွန်တော်ပိုင်းနဲ့ချင်းပြတဲ့လို့ကြလေဒါကျွန်တော်ကောင်းဆုံးလုပ်နိုင်မှာလို့ကျွန်တော်ယုံကြည်ပါတယ် When I look into your eyes It's like watching the night skyAll the beautiful sunrise There's so much to hold Just like the moon stars I see that you've come so far To be right where you are How old is your soul? Cause even the starsStay, she burn, some even fall into
someone who walk away so easily. They hate to say to make a difference that I can make. Our difference of you do belong to teach a heart to you, the two and give you Gaia. We got a lot of stake. And at the end, you stay my friend. At least we didn't too far out to war. We did it brave, we did it burn. We had to learn how to burn without the rule. Caving in, I had to learn what I've got, what I'm not, and who I am. Life won't give up on us, even if the skies get rough. I've given you all my love, still long enough, still long enough. Life won't give up on us, God knows I'm a trump. Even in the skies get rough, I've given you all my love, you're still looking up. Galaxy Star 2017 go world number 1 mobile brand Samsung Galaxy ne connect to the better future already do ma kunyi pan bo pe da ba de Samsung Galaxy S8 ne S8 Plus ko chu tin ma yu bo 3123988 ko aku be kho so bi April 3 ye ni ga ni 30 ye ni atwin chu tin ma yu lai ya a Samsung Galaxy S8 နဲ့ S8 Plus ကိုကြိုတင်မှာယူဖို့3123998888ကိုအခုပဲခေါ်ဆိုပြီး April 3ရက်နေ့ကနေ30ရက်နေ့အတွင်းကြိုတင်မှာယူလိုက်ရအောငကြောင်မြန်မာလိုပြန်ဆိုอ่ะဒါလည်းဆိုတော့အဲ့ကိုယ့် character နဲ့ကိုယ့်ရဲ့ skill ကိုပြတာကိုသိချင်လို့အားလုံးအယောက်နှစ်ယောက်စလုံး
ကိုကြိုက်တဲ့မြန်မာသချင်းတပုတ်စီပြန်ဆိုပေးပါဒီမြန်မာလေးကိုကြတော့အင်္ဂလိပ်လိုပြန်ဆိုခိုင်းပါဖြစ်တယ်ကျေးဇူးပြုနော်သဘောတူရင်လက်ဟုတ်တီးပေးပါเจลองซงเปียวปยาเกินจิมีเดตุจาไนเกบูลองจงรวยเนงงานาเวยายาฤทธิ์ตวามาเดียวยามยาเนทาตวาไอ้เมลีตะซาซีเป็ดซีตวาโฮเวโกโกเวโกจิลิถั่วควาตวาเจนอซองโนจิทาเกတို့ကြက်ပြောပြมาဖြစ်ပါတယ်ခင်ဗျာဟုတ်ပြီဗျာအဲပရမမောင်လေးစောအဆေးမူပေါ့နော်ပရမချေစဘရတ်တချင်းဆိုသွားတာအရန်ကြိုက်တယ်မြန်မာတချင်းဆိုတဲ့အခါမှာမောင်လေးရွေးသွားတဲ့တချင်းကလည်းနည်းနည်းလေးရိုးတာလည်းပါမယ်လို့ထင်တယ်တိတ်ပြီးတော့ကီးရလည်းတန်းတန်းလေးဖြစ်တယ်တိတ်ပြီးတော့ပညာပြမဲ့နေရာမျိုးလည်းတိတ်မပါဘူးတချင်းရွေးတာရိုးပုံရိုးတယ်လို့မဆုံသေးမြင်တယ်မြန်မာလေးလက်လင်ထရီကြတော့ပရမရက်ဆိုတဲ့တချင်းဆိုတဲ့အခါမှာအစပိုင်းနေရောအရန်သဘောကျတယ်ဒါပေမဲ့ chorus all တဲ့ချိန်မှာမြန်မာလေးနည်းနည်းလေးhigh pitch ကို order နေရမှာအလုံးက key ကဟိုအပေါ်ရောက်သွားတယ်เนาะပို့ပြီးတော့ key ကိုလွန်သွားတယ်ပေါ့လေ power of love မှာကြတော့တကယ်ဟိုကောင်းကောင်းမွန်မွန်နဲ့အကောင်းဆုံးတည်ဆိုသွားနိုင်တယ်ဆိုတဲ့ခါမှာ creation လောက်တာလည်းလောက်ပါဒါပေမဲ့လို့ခံစားမှုကိုပျောက်ပြက်လောက်အောင်အရင်အများကြီးသိပ် make up ထဲနဲ့စိုးနိုင်တယ်ဆိုပြီးတော့အရင်တော့အဲ့လိုမျိုးမလုပ်နဲ့နည်းနည်းလေးအဲ့ဒါ show လိုက်လို့ရှင်တကယ် galaxy star တွေကတယောက်အဖြစ်ပါဝင်မယ်လို့မဆုံးသင့်မြင်ပါတယ်ကျေးဇူးတင်ပါတယ်မောင်လေးဆိုရဲ့စိတ်မှုကဂျေးဆန်ရော့စ်နဲ့လည်းမတူဘူးဆိုသွားတာကိုပိုင်စတိုင်ကိုပိုင်အသံနဲ့ကိုအင်မတန်ချစ်စရာကောင်းတဲ့တီဆိုမှုနဲ့ဖြန့်ပြိုင်သွားတယ်သူ့ရဲ့တီဆိုပုံကလည်းမာယာမရှိဘူးတဘာဝကြက်ကြက်ဖြတ်တန်းသွားနိုင်တဲ့ပါရမီရှိနေတာမာယာနဲ့လုံးယူနေတယ်လို့လုံးဝမထင်ရတဲ့အရှင်ပြိုင်မှုလေးဖြစ်တယ်ပေါ့နော်အဲ့ဒါသိသဘောကျတယ်နောက်ညီမလေးလာတင်သားကြီးကတော့အမြင့်ကိုဟိုအဲ့လောက်လုံးစရာမလိုဘဲနဲ့ octave တစ်ခုထပ်တင်ပြီးတော့ဆိုတဲ့အခါမှာလွတ်ထွက်သွားတာမျိုးရှိတယ်တကယ်ရောက်ရမယ့်ဟာမရောက်ဘူးဆိုကိုကိုကိုလည်းတိမာပါတလောက်ဆိုတတ်တဲ့သူကကို့အပြစ်ကိုမြင်တယ်အဲနောက်အင်္ဂလိပ်သချင်းကိုဆိုတဲ့နေရာမှာဗမာသချင်းတက်တော့အပြစ်ကင်းပြီမဲအကီးနည်းနည်းလေးမြင်သွားတယ်ညီမလေးသတိထားရမယ့်အချက်ဒီညီမလေးတညာအရန်အများကြီးတတ်တိုင်းအခောက်တိုင်းမှာမတုံးနဲ့နော်တချို့နေရာလေးတွေမှာတုံးတချို့နေရာလေးတွေကြာလို့ရှိရင်ခံစားချက်ကလေးနဲ့ပြန်ထိန်းနော်ကျေးဇူးတင်ပါတယ်ရှင်ပရိ
ริตะเหมียวเค้าเนาะเราเนี่ย Galaxy Star มาคันหน้าละเดอตันป่ายชินนี่บาบะแกเออเปลี่ยนเบวนี่อารมณ์เมอะกุโลမျိုးตะเนียเดมาตะซุดิซิเดเมียนตวยกวนยอกอ๋อซอပြီးတော့ Galaxy Star ทูจาเดดาชินซูเปลี่ยนเบวลีมาอิมตันมาปริตะจีเลสိတ်ใต้จาเมลุเทมาเดเค้าแกเอตรอเมอารมณ์เราอารมณ์อีเฉิงลีมาอะยังโกส่งเพชรคันเนเมลุเทมาเดเค้าไอ้ตัวอะกุส่งเพชรจักก็รอ1 23 1 2 3 Galaxy Star Okay มาส่งได้มาတော့ Challenging Matthew Drop Singer Tame OkayThe Jeremy Challenging ah Kupusu Go Graham me jamaro le Challenging ah ro na me ne Drop sing ah ta me ne Lobby a phi Challenging안녕하십니까. 갤럭시 스타의 총 감독을 맡고 있는 전만배라고 합니다. 지금부터 갤럭시 스타 프리미어 챌린지 감독 세이브를 시작하도록 하겠습니다. 오늘 심사의 기준은 노래를 굉장히 잘했는데 아쉽게 강한 상대를 만나서 탈락했거나 스타가 될 수 있는 잠재력을 가진 분, 그분들 중에 탈락한 분들을 뽑도록 하겠습니다. 갤럭시스타는 노래를 잘하는 분도 중요하지만 스타가 될 수 있는, 나가서 월드스타가 될 수 있는 분을 뽑는 프로젝트입니다. 말 그대로 월드스타 서칭 프로젝트입니다. 바로 이분입니다. 또 왜 이렇게 말해? 축하드립니다. 거기 말해, 네, 그 말해. 멋있어. 지금이야 이때 말해. 막 당연히 어공으로 뭐나 우고 뭐 잠에는 못 이야 돼요. 뭐 야울에는 못 이야 되는 우리야. 미안해 왜? 우지 말해. 고고고 세고 떠나도 제대로 이야 나 뭐나 뭐 어공으로 이해 챙시야 우리지 왜? 그러면 어공으로 빠꾸냐를 내 지수 때 말해. 바로 이거입니다. 또 왜 이렇게 말해? 네. 입니다. 거기 말해, 네, 니 말해. 예수 냐이 때 말해. 고 루디아세 아웃내 때 번호. 예수 냐이 때 말해. 빠르마서 챔피언 챔 소비면 내 뚜이 정연 루진 캐라 봐. 등에 챔 아론 예수 냐이 때 말해. 글래시 스타우 래. 예매 예수 때 말해. 마지막 세이브의 대상은 바로 여기입니다. 아, 야매 벼 바래로 묘로 멀린 타워나. 그걸 묘 멀리매 해도래. 아미아이 원다 바래. 지수 미아이 때 말해. 축하합니다. 거기 말해 말해. 이제 말해. 저는 이 친구는 아마이 좀 못하고 뭐 너. 가르키 비슨 비래. 이제 친구가 저는 디 글래시 삼성 글래시 스타의 에디션을 저는 야시다 피 바래. 저는 로우 안 맞히마 번에 저는 야시가라 뭐 너. 저는 다미티 안 뻬어 뭐 너. 다미티 뻬뻬로 못 따. 저는 아직 안 뻬어 바래.
မွန်ပြည်နယ်ရဲ့ပျော့ပျော့နေတတ်တဲ့ကောင်းလေးနေလွင်ဆိုကတော့နှမျောစရာကောင်းစွာနဲ့ပဲဒါရိုက်တာရဲ့ရွေးချယ်မှုကိုမရယူနိုင်ခဲ့ပေမဲ့လေ Galaxy Star Premier Challenge ရဲ့ပထမဆုံးဒါရိုက်တာ Safe ကတော့ကယားပြည်နယ်ရဲ့ Baby ရန်ကုန်ရဲ့ Caris ပြီးတော့ပဲခူးတိုက်ကိုစားပြု Ephew နောက်ဆုံးရှင်ပြိုင်မှုမှာနှမျောစရာကောင်းစွာရှုံးနေခဲ့တဲ့ကရင်ပြည်နယ်ကိုစားပြု Saw A Save မှုကိုရွေးချယ်ခဲ့ပါတယ်လေးဝက်စလုံးအတွက်ကိုဂုဏ်ယူပါတယ်ရှင်Mama don't like you and she likes everyone And I never lied to admit that I was wrong And I've been so caught up in my job We all seem in a bubble, don't like that Go to it, I have a bones A fire influence, a young man I've been so caught up in my job, didn't see what's going on. Golly, see you mean it, you shallow lemme. You look that much, oh baby, you should go along. And if you think that I'm still holding on, don't do something. Galaxy Star 2017 go world number 1 mobile brand Samsung Galaxy ne connect to the better future already do do ma kunyi pambo pe da ba de Samsung Galaxy S8 ne S8 Plus ko chote tin ma yu bo 0913999888 ko akhu bae kho so bi April 3 ye ni ga ni 30 ye ni atwin chote tin ma yu lai ya aw Di ni do Ori 2 ye kun ye a chang ko yoe ni let twet pya ba ma me Wo nyam mo so la di lo myo la Twet la ma le le twet do pyo pya ni နိုင်ငံလုံးလူတိုင်းနဲ့ကျဆက်နိုင်မှု Ori 2 ကအမြန်ဆုံးအင်တာနက်နဲ့အကျယ်ပြန့်ဆုံးကွန်ရက်ကိုဖျက်ချထားပါတယ်။တွေ့လား။တနိုင်ငံလုံးမဲ့တော့ဟာ။အခုပဲကျဆက်လိုက်ပါ။ Samsung Galaxy S8 နဲ့ S8 Plus ကိုချိုတင်မာယူဖို့0913999888ကိုအခုပဲခေါ်ဆိုပြီး April 3ရက်နေ့ကနေ30ရက်နေ့အတွင်းချိုတင်မာယူလိုက်ရအောင်။တကယ်ရချင်းစစ်စစ်တွေရွေးထုတ်ပေးမဲ့ Galaxy Star ရဲ့နောက်ထပ်ဘတ်တာတပွဲကြည့်အောင်ဗျာဒါဆိုရင်တော့ကျွန်တော်တို့ပထမဦးဆုံး Draft Singer ကိုရွေးချယ်ပေးမှာတော့ကျွန်တော်တို့ဒိုင်းလူကြီးမင်းဖြစ်တဲ့Go Grian ဖြစ်ပါတယ်ခင်ဗျာ Go Grian စပြီးရွေးချယ်ပေးပါပြီခင်ဗျာဘသူရင်းဆုံးစဆိုရမလဲဒီဘက်ကရင်ခုန်နေပြီဖြစ်ပါတယ် AR Breeder ဖြစ်ပါတယ်နံပါတ်70ပါ80ပါ Okay ညီမလေးနာမည်နန် Countess Nosan နန်ကောင်းတန်နိုးဆန်โอเคအားလုံးပဲလက်ခုပ်တန်းနဲ့ကြိုးစိုးပေးပေါ့ခင်ဗျာဒီမှာခံစားရတဲ့ဖြစ်ကုန်မင်းကဘုရားတရားနဲ့အယောင်ကြိုက်သွားအောင်နော်ဒါအဆူရောဘောနော်ဒါအတူတူတူဆိုလဲသူဖြစ်ချင်တယ်ငါရဲ့တန်ရရိမေးတယ်လေဆရာဆရာမတရားအဖေမရှိလားအဲ့လိုမျိုးပေါ့အဲ့လိုမျိုးမေးတဲ့အခါကျရင်အဖေမရှိဘူးလို့ပေါ့နော်ခေါ်တယ်ကျောင်းမှာအဲ့လိုမျိုးခေါ်ရဆိုတော့အရင်ဖိအားခဲ့တယ်ဘောနော်သူကသတ်သွားတာချာပြီးဆိုတော့လေအဲ့လိုမျိုးသူ့ကျောင်းလေးလည်းလိုက်မစုံစမ်းဖြစ်ဘူးအဲ့ဆိုမသိဘူးပေါ့သိမရလဲပြောမပြောပြဘူးလေအဲ့လိုမျိုးပေါ့စိတ်ဓာတ်ချမှာဆိုလို့သိမရလဲမပြောပြဘူးတခါမပြောဒါကျွန်တော်ကသူ့ကိုဒါကြောက်ရိုင်းနဲ့တပွင့်လာမဲ့သဘောထားတယ်။ဒီတောင်ဝရှိတဲ့ကြောက်ရိုင်းနဲ့တပွင့်ကိုနော်ကြောက်သွေးတမန်ကောင်းအောင်ဒီမှာအဲသူကတနေ့ကျရင်ဒါအရေးသေးအဆင့်တက်မိတဲ့ကြောက်ကောင်းတပွင့်ဖြစ်လာလိမ့်မယ်လို့ဒါကျွန်တော်ကတော့ယုံကြည်နေတာပေါ့။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ကိုရီးယားသားမယ်ဆိုရင်ရုံပြောပြပါပါမလေးငယ်လည်းစီးကျင်ပါတယ်။လူမျိုးနဲ့တူလိုက်ခဲ့ကြပါဘူး။Thank you.
ော့အခုချိန်မှာကျွန်တော်တို့ရဲ့ drop singer ကတော့အခုလိုမျိုးတလာပပလေးတခြင်းတဲ့ဘက်ကိုဖန်တီးသွားပါတယ်တီးဆိုသွားပါတယ်အဲ့တော့ challenge singer တွေစပြီးတော့ရွေးချယ်ဖို့လိုလာပါပြီခင်ဗျာကဲဒီညီမလေးကို challenge လုပ်မယ်နောက်ထပ်အဖွဲက1 2 3အော်လေးစင်းပါအောင်အော်လေးစင်းတေချာလေးကြည့်ပါတေချာလေးနံပါတ်10ညီလေးကိုယူလိုက်ပြီဟုတ်ပြီဗျာကဲညီလေးက2 and way နံပါတ်10ဖြစ်ပါတယ် Challenge Singer လက်ခုတီဗီကြိုတိုးပြီးပါအောင်ခင်ဗျာ또지금자기가어떤색깔인지모르고네코하고블라우스에지금오래가는데얼른뜻치고소비려있다그래서블라우스도넣어놓는데아주대단한걸당신은갖고있어네그다음에코레마보너아양어아찌빤싸이다요저는아로간노에보여야마저는튀나이너나선생님따져So knows us God ne ta were lwa change ma do oh make the light sun nga do ne ao ye chi o sai kwe twa chain nga ti ga lai bu me ye che so de dai ga na le oh to now so me don't have to need me yase ku we get to be do now that we are me are me no song dollar me dwae che twa bi tan ni du ga you me hey let you on so jin mu nwan ne me mwa twa che so don't la so don't la ညီမလေးနဲ့ခေါင်းတက်နိုးဆန်เนาะညီမလေးဒီတခြင်းလေးကဟိုအင်မတန်ခက်တဲ့တခြင်းလေးပါတကယ်ကိုယ့်ရဲ့အားနည်းချက်ဆိုလဲချက်ချင်းမြင်တွေ့လို့ရတဲ့တခြင်းမျိုးပါဒီတခြင်းလေးကဒီတခြင်းလေးကိုညီမဆိုတဲ့အချိန်မှာတကယ်ပဲအိုအတန်မှာအားနဲ့ချက်လေးရှိနေပေမဲ့မဆုံသေးတကယ်ကိုညီမဆိုရက် mood ကိုအရင်သဘောကျပါတယ်ဘာလို့လဲဆိုတော့တချင်းကိုအမိအတွက်ကိုရိုးရိုးသားသားလေးနဲ့ညီမစိတ်ထဲမှာနှစ်ပြီးတော့ဆိုသွားတာကိုအမနဲ့ရင်ပတ်ချင်းတူတဲ့မဆုံသေးအရင်အဲ့ဒါတစ်ခုခံစားရပါတယ်တကယ်ပဲ Galaxy Star ရဲ့အိမ်မလန်းကိုဆက်ပြီးရှောင်းလန်းနိုင်ပါစေလို့မဆုံသေးဆုတောင်းပါတယ်ပြီးတော့မောင်လေး2 and 2လဲတချင်းဆိုတဲ့အခါမှာမျက်လုံးဖွင့်တာတခါမှမတွေ့ရအောင်ချေလို့မျက်စိမှိတ်ပြီးတော့ဆိုထားတယ်အမယုံအရင်မတွေ့ဘူးတသက်ရက်နဲ့ပြီးွားပါတယ်ဟိုတခုပဲ country mood လေးတော့နည်းနည်းတော့လိုအပ်ပါတယ်ညီမတို့နှစ်ယောက်စလုံးလေးကဘယ်သူကအိမ်မလန်းကိုရှောက်လိုက်ရမလဲဆိုတော့ဒါကတော့ခဏနေချိန်တိုင်းလေးဆုံးဖြတ်ပေးမှာပေါ့နော်ဒေတာ2 and 2ကိုအရင်ပြောချင်တယ်နော်ဒီသားဆိုသွားတဲ့မဆုံသောလမ်းပေါ့နော်ဒီတခြင်းလေးကသားဆိုသွားတဲ့နေရာမှာဒီခံစားတဲ့ဝင်မှုကတော့နည်းနည်းနဲတယ်တချို့အပိုက်လေးကြတော့စာဖတ်တယ်လိုမျိုးလေးဖြစ်နေတာပေါ့နော်ခံစားတဲ့ဝင်မှုလေးထည့်ပြီးစူးစမ်းဆိုပါလို့နောက်ကြရယ်ကောင်းသက်နိုးဆန်နော်ဒီတခြင်းရဲ့ခံစားမှုပေါ့နော်မိအမေမေတ္တာကိုပေါ်ကျူးတဲ့တခြင်းလေးပေါ့နော်ဆိုအရင်မှာကယူနာတန်လေးလည်းပါတယ်အဓိကကတော့တမီအသက်ရှူသွားတာလုံးဝမှန်တယ်ပေါ့နော်အကြီးချင်းလေးခက်မဲ့နေရာကိုစောင့်ကြည့်နေတယ်အဲ့ဒီနေရာကြော်နိုင်မလားဆိုပြီးဆိုအဲ့ဒီနေရာလေးကိုလည်းကြော်နိုင်ခဲ့တယ်ဆိုတော့စလေဆုံးအားလုံးတတရရနဲ့အစနဲ့အဆုံးဒီဆိုတော့တယောက်လို့ဆိုသွားတာကိုတွေ့ရတယ်။ကံကောင်းပါစေလို့နော်။ Okay, okay. Galaxy Star ရဲ့ Butter မှာအနိုင်ရှိသူကိုမြင်တွေ့ရတော့မှာဖြစ်ပါတယ်ခင်ဗျာ။ Okay, 5 4 3 2 1 Galaxy Star. Okay, Matthew ကအရင်ဆုံးစပြီးတော့နှိပ်လိုက်ပါတယ်။အဖြစ်ပေါ်လာတာကတော့ Drop Singer. ကိုဟိုကလည်း Drop Singer ပဲ။မဆုံတဲ့ drop singer ပဲ
ကိုဘရီဟန်ဒရပ်စင်ကပဲပါဒီမင်းနဲ့အနိုင်ရရှိသွားပါတယ်ခင်ဗျာဒီဘက်ကတော့နိုင်ရရှိသွားတယ်ညီမလေးလှုပ်ပါဦးဒီမှာ Samsung ရဲ့ invitation card လေးကိုလက်ခံတဲ့ပုံစံလေးမှတ်တရလေးအောက်ပြီးပါပျော်ပြီးပါအောင်ညီမလေးမငိုပါနဲ့တော့အဲပြုံးပြပါအောင်ညီမလေးရဲ့နော်ဟုတ်ပြီဗျာဒီဘက်ကိုကြည့်ပါအောင်ဒီဘက်ကိုကြားလိုက်ပါအောင်ဒီဘက်ကိုပြလိုက်ပါအောင်အေးတက်တာပြအောင်ကဲဒါဆိုရင်တော့ပထမဆုံး draft singer ကိုစတင်ပြီးတော့ရွေးချယ်ပါဦးမယ်ခင်ဗျာဒါတော့ကိုဖို့ကရွေးချယ်ပေးမှာဖြစ်ပါတယ်ခင်ဗျာ number 6อีปโปอองเนี่ยครับมัดตะเลยะป่ะโอเคละกุตันเนี่ยจูดบ่ได้อีปโปอองก็တော့มอละใหญ่မြို့ซีเด้มาရှိတဲ့အင်းကြီးဆိုင်မှာအရှောင်းဝင်တန်းအဖြစ်အလုံးလုံးကိုင်းနေပါတယ်73နေထိတော့ပဲသူจောင်းနေတာအကြောင်းနေပြီးတော့သူသူ့ဘာဒီမှာလာထားတာပဲအဲ့ဒါအမေညစီရှိမှလည်းမြင်ရပေါ့နော်တမီးတို့အတော်မိသားစုတမီးမိသားစုဆိုရင်အမေပါလို့ချင်းတယ်တမီးကိုဝယ်ပြီးအဖေပါလို့ချင်းတယ်တမီးလည်းပူဇော်ချင်းတယ်ဒါလားဘယ်လိုမှလမ်းစိတ်အပြင်းငိမ့်ပေါ့လမ်းစိတ်ပြင်းငိမ့်900စားစိတ်မပါဘယ်မဲ့နားမှမရှိဘူးဒီလိုရှိခဲ့ရင်လည်းတမီးအဖေမှာပတ်စံရှိနေမယ်ဆိုရင်တမီးပူဇော်ချင်းတယ်ပေါ့နော်ဒါပေမဲ့ဒီအချိန်နေနေကြတော့တမီးမှပူဇော်နိုင်မှုအချိန်နေတော့မရှိဘူးနော်ဒီဖုန်းတော့ဆက်တယ်မမီးရဲ့လိမ့်စာကြောအတိအကျမပြောပြအဖေအမေရှိချင်တယ်စံတန်းလို့နေဝါခင်းရဲ့တယောက်ချင်းမအငယ်နေမီရဲ့ဒီဂရက်စတာပြန်ပါအကောင်ဆုံးတမီးစူးစမ်းသွားပါမယ်အမေနဲ့ပြီပေါ့နော်တမီးကိုလည်းငယ်တန်းအားပေးနေကြပါလို့မိနာမှာပဲငယ်တန်းအားပေးနေကြပါလို့တမီးပြောချင်ပါတယ်ဒီကနှစ်ပါလုံးswa sha te kha phe ye ku on kwe che tha ye me ko sai ma na ye ku a le ne chang du bwa dong ga chang ga ni in pyan yauk te a kha ma a me phit tu ga ain ga thwat twa bi ma shi daw bu so de tu ma ga na me chaw cha la yin a ke yi mya a phe ne a me ga pyan la ja li ma la so de taung taw mu ne a khu di sin myin bo ko တက်ရောက်လာပါတယ်သူမကတော့မိမိရဲ့နာကျင်မှုကိုနီးချေပြီးရှိနိုင်ပါမလားနောက်တစ်ပတ်တောက်ကြနေည9:15မိနစ်မှာပရိသတ်ကြီးရှိအလျှောက်လာပါလိမ့်မယ်ကိုဆိုရမယ့်အပိုင်းတော့လုံးဝကိုတာဝန်ယူပါမယ်ဆိုတော့ဒီမှာတော့မှရှားတဲ့အည်သူမျိုးပါချင်းမချင်းတူရလို့ခံစားမိပါတယ်သူလေးအားအစိုးကောင်းတာနဲ့အစိုးတက်တယ်ဆိုတာမတူဘူး။ရှင်ဦးလေးရပြီးတဲ့တာတော်တော်လေးကောင်းတယ်။ဝင်းစိုးဘွဲမဝင်ခင်မာတွေကအပြင်မှာတိချာလိကျင်လာစီချင်ပါတယ်။တချို့အပိုင်လေးကြောင့်စာဖတ်တယ်လို့မျိုးလေSamsung Galaxy S8 နဲ့ S8 Plus ကိုချိုတင်မာယူဖို့3732998888ကိုအခုပဲခေါ်ဆိုပြီး April 3ရက်နေ့ကနေ30ရက်နေ့အတွင်းချိုတင်မာယူလိုက်ရအောင်